အားလုံးပဲမင်္ဂလာပါငဇိုင်းအိုကက်လေးနဲ့ခရမ်းသီးနှက်ခဲ့တဲ့ငဇိုင်းလေးကိုကျွန်မစသားမုံထဲတဲ့စနွေးမုံထဲတဲ့ဒါပါတဲ့ချန်နီလေးကိုပြောပြသွားမယ်နော်ပြီးတော့စားထဲတဲ့အဲ့ဒါလေးထည့်ပြီးတော့ကျွန်မအားလုံးကိုတမောက်လက်နဲ့နေတဲ့အနည်းဆုံးတစ်နာရီတစ်နာရီခွဲတော့နှက်ထားခဲ့တဲ့ခရမ်းသီးနှက်ကတော့ကျွန်မကဒီမှာငကြီးချက်တိုက်နဲ့နှက်တာဖြစ်ပါတယ်ငကြီးချက်တိုက်နဲ့နိုင်ရန်အတွက်ငကြီးချက်တိုက်ကိုလည်းကျမတို့ရေစိမ်းနှားမှာဖြစ်ပါတယ်ငါကတန်တဲ့အပြေဝရှိတာမို့လို့စားပေးတဲ့လို့ယူဆပါတယ်ပြီးတော့ကျက်သွန်ပြူကျက်သွန်နီးချင်းဒါကိုကျမကြိတ်ထားခဲ့ပါတယ်အမျိုးသမီးတွေအတွက်ကတော့ငါကပို့ပြီးတော့တင့်ညော်ပါတယ်လာစဉ်ကုံဆုံးနေတဲ့တန်တက်ကိုငါးကနေပြီးတော့ပြန်လည်ရယူနိုင်ပါတယ်တချို့ကြတော့လည်းငါညှီလို့ဆိုရင်ကြိုက်တဲ့တူရှိပါတယ်เนาะဒါပေမဲ့လို့စားပစ်တင်တယ်လို့ယူဆပါတယ်အော်တိုရဲကိုစီထည့်တယ်စီပူလိုက်ရင်เนาะကျွန်မပထမကြိတ်ထားတဲ့အဖြူနီချင်းကိုထည့်ပါတယ်ပြီးရင်เนาะကျွန်မစနွေးမုတ်ထည့်ပါတယ်စီတက်တဲ့သဘောတရားပါရှင်ငရုံနှင်းထဲတဲ့သုံးဟောင်းငြူတိစိမ့်မုံထဲတဲ့သုံးဟောင်းပေါ်ကအဖြူနီထောင်းအင်းနဲ့ငြူတိထဲပြီးထောင်းနဲ့စိတ်ချိုက်ပါကျမအရန်ကိုကြိုက်တဲ့ငဇိုင်းအိုကက်လေးဖြစ်ပါတယ်ငဇိုင်းဆိုရင်ငငယ်တွေကအရန်ကြိုက်ခဲ့ပါတယ်ဒါကြောင့်မလို့ဒီနေ့တော့ငဇိုင်းအိုကက်လေးနဲ့ထမင်းနဲ့နည်းစားချင်တာနဲ့တပါးတည်းချက်ပြီးတော့အားလုံးကိုနီးနေထပ်မှန်ပြီးတော့မျှဝေခြင်းဖြစ်ပါတယ်စီတက်လေးကအားလုံးတမရန်အတွက်ရောင်မလေးနဲ့မွေပေးမယ်စီတက်ကအနံလေးလဲမှွေးလာပြီတမလဲတမလာပြီဆိုရင်တော့နှက်ထားတယ်ငဇိုင်းကိုထည့်ပါတယ်ဒါပေမဲ့လို့စီတက်ထဲကိုမိမိကစီတက်နေတဲ့အချိန်ငမရဲကြိုက်ရင်တော့ထည့်ပြီးတော့တတ်နိုင်ပါတယ်ရှင်ငဇိုင်းနဲ့စီတက်နဲ့ကိုတမအောင်ရောင်မလေးနဲ့တွန်းထိုးပေးမယ်ငါကလေစီတက်နဲ့တမရဲ့အတွက်တော့ပထမတော့တွန်းထိုးလို့ရတယ်နောက်ပိုင်းကျရင်ရောင်မနဲ့တွန်းထိုးတယ်ဆိုရင်ငါအသားတွေကွာထက်တဲ့ဒါကြောင့်မလို့တတိချပါနောက်ပြီးတော့ကျမရေထည့်တဲ့ဖုံးလေးအုပ်တဲ့ငါနဲ့ရေနဲ့ကိုအားလုံးထည့်ပြီးသွားရင်အိုးလေးလှုံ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 ပြီးတော့ကျမတဲခဲ့ပါရရှင်အရသာကတော့စိတ်ကြိုက်ပါတတိချပါဒီမှာရောင်းမကြီးနဲ့အရန်ထိုးရဲဆိုရင်ငါကအသားတွေကတခြားအရိုးတွေကတခြားဖြစ်တတ်ပါတယ်ဒီနေ့ကတော့ငါဥက္ကကလေးကိုမကြီးနှစ်နဲ့ပဲချက်မှဖြစ်ပါတယ်ခန်းကျင်ဒီမထည့်ဘူးနော်ရှိတဲ့မကြီးနှစ်ကိုအဖက်ပါထည့်လိုက်တယ်ရှင်ကျမဘွားကလေအဲ့လိုမကြီးနှစ်ကိုအဖက်ပါထည့်ပြီးနေထမင်းလေးနဲ့မကြီးဘက်ကလေးနဲ့နေစအနှစ်ကလေးနဲ့အရင်စကောက်တော့ပေါ့ရှင်တန်နေတန်နေနဲ့အိုးလေးကရေခမ်းစားပြူလိုက်ငြုတ်သီးငြုတ်သီးခွဲချမ်းကတော့ကြိုက်တဲ့အမောင့်ကိုထည့်ပါအမဲပဲဖြစ်ဖြစ်အစိမ့်ပဲဖြစ်ဖြစ်ပေါ့နော်ပြီးတော့နန်းနမင်းကိုခတ်ချမ်းချမ်းလက်နဲ့ဖြတ်အပေါ်ကအုပ်အုပ်ပြီးတော့ရေလေးနည်းနည်းလေးကျန်တဲ့အနေအထားဆိုရင်တော့ကျမတို့သူ့ကိုတစ်ဖက်ကိုဖယ်ပြီးထားလိုက်ပါတကယ်ကိုနည်းနည်းလေးပါနော်နည်းနည်းလေးကြံတဲ့အနေထားဆိုရင်တော့တစ်ဖက်ကိုဖယ်ပြီးထားလိုက်ပါသူ့ဘောက်သူသူ့အရှိန်နဲ့သူလုံးဝခံသွားပါလိမ့်မယ်ရှင်ဒီနေထားကတော့ကျမရဲ့ငါးအုတ်ကက်ကလေးပါဒီထက်ကတ်အောင်လို့ခြင်းနဲ့ဆိုရင်လည်းထပ်တင်ပြီးတော့ချက်နိုင်ပါတယ်ကျမအဖွားဆိုရင်အောက်ပိုင်းလေးတွေနည်းနည်းလေးတူးသည့်အထိသူတို့ကထပ်တယ်တက်ကြပါတယ်ကျမကတော့ဒီနေထားဆိုရင်အတော်ပါပဲခရမ်းသီးနှက်မယ်ခရမ်းသီးရဲ့ရုံးပရေသီးရဲ့ဒါကတော့ကျမရဲ့ငကြီးချက်တိုက်လေးပါခရမ်းသီးနှက်ရဲ့အတွက်အဖြူနဲ့အနီပဲတုံးပါမယ်အဖြူနဲ့အနီကိုကျမကြိတ်ခဲ့ပါတယ်ခရမ်းသီးနှက်ရဲ့အတွက်အိုးရဲကိုစီထည့်တယ်စီပူအောင်ဆောက်မယ်ပြီးရင်တော့ကြိတ်ထားတဲ့ကျက်တုံအဖြူနီထည့်ပါတယ်စနွင်းထည့်ပါတယ်ပြီးရင်တော့ကျက်တုံလေးဒီ50ရာခိုင်နှုန်းလောက်နှုန်းလာသည်ထိကျမကစီတက်ခဲ့တယ်ပြီးတော့ငြုံနှစ်သုံးမဟုတ်ငြုံသီးစိမ့်မုတ်ထည့်ပြီးတော့စီတက်နိုင်တယ်အလုံးသမလာတယ်ဆိုရင်တော့ရေစိမ့်ပြီးတော့နှွင်လာတဲ့ငကြီးချက်တိုက်လေးတွေထည့်ပါတယ်ငကြီးချက်တိုက်နဲ့စီတက်နဲ့သမအောင်ရောင်မလေးနဲ့မှွေတယ်အလုံးသမလာတယ်ဆိုရင်တဖန်ခရမ်းသီးလေးတွေထည့်တယ်ခရမ်းသီးကတော့လေမိမိချိန်နဲ့တက်တဲ့ site ကိုလီးဖြတ်ထားနိုင်ပါတယ်တဖန်စီတက်နဲ့သမအောင်ရောင်မလေးအသုံးပြုပြီးတော့မှွေပြီးခဲ့ပါတယ်ပြီးရင်တော့ရေနှင်းငယ်ထည့်တယ်ဖုံးလေးအုံမဲစူအောင်တယ်မဲစူလာရင်ခရမ်းသီးလေးတွေကတဖြည်းဖြည်းနဲ့နွမ်းလာတာကိုမြင်ရပါလိမ့်မယ်မိမိကစိတ်နှစ်သက်ရင်ဒီမှာငပိထည့်နိုင်တယ်ဒါမှမဟုတ်ကျွန်မငပိအစားကိုငကြီးချက်တိုက်ကိုထည့်ပြီးတော့အသုံးပြုခြင်းဖြစ်ပါတယ်ခရမ်းသီးလေးတွေက90ရာခိုင်နှုန်းလောက်
non la ne tha so yin naw jama tu de ko yong re di the ba de yong re di ga le a ku lo myo khyan tin tan ne de ma de paung si pi lo nat pi lo chat sa yin yong re di ga ma chwe bu shin ta chu ga yong re di chwe da ko ma jai de ja u lou sa ji ba naw di ma yong re di ga a chwe ma thwa la ba u shin a ya da ga ro sait jai ba a chu mo lo yin a chu mo sa lo yin sa ngam ya yin lo yin ngam ya yin da ga ro mi mi sait jai chain sa pi lo the nai ma de ဟင်းဆက်နေနဲ့ငကြီးကြက်တိုက်နှက်လေးကနှာခေါင်းထဲကိုမွေးပြီးဝင်လာတာကိုရရှိပါလိမ့်မယ်ရှင်ဒီဟင်းမွေးလေးကထမင်းမိန်စီတာမို့လို့လောက်စားကြည့်ဖို့ကျွန်မပြောပြစီစီလေးနဲ့ငယ်ပြန်လာပြီဆိုရင်တော့စိတ်ချပကံထဲကိုထည့်ပြီးတော့သုံးဆောင်နိုင်ပါတယ်ရှင်ခရမ်းသီးရုံးပရိငကြီးကြက်တိုက်နှက်ကလေးကတော့ တူတပွဲနဲ့ထမင်းမိန်စီမဲ့အနေထားမှာရှိပါတယ်ဒါပေမဲ့လို့ကျွန်မအကြိုက်ဆုံးငါးဥက္ကကလေးကလည်းချက်ထားတယ်ဆိုတော့အတော်ပဲပေါ့ရှင်စားကြပါအောင်ရှင်နာနာမင်းရဲ့ငါးဥက္ကငါးဥက္ကရမ်းစားခြင်းနေရာနဲ့လေမကြီးနဲ့လေငါးဥက္ကကောင်းကောင်းလေးလှုပ်ပြီးတော့လေအားရပါရနေစားခြင်းနာနဲ့ကျွန်မအဲ့လိုလေးချက်ခဲ့တယ် ခင်းသီးနဲ့သွားနှက်တဲ့အခါမှာရုပ်ရည်မချွဲတော့ဘူးအရန်မွေးတယ်ငကြီးကြောင်နှက်လေးရငကြီးကြောင်နဲ့ချက်ထားတာအားစားကောင်းတဲ့အရာကအရန်မလိုက်မလဲဘယ်လိုပြောရမလဲအရာတာအရန်ကိုရှယ်ပဲလှူစားကြည့်ပေါ့ရှင်သူကအချင်တက်ပါတယ်အဆက်တက်ပါတယ် तो वहाँ असर तो अनेक ये पा रहे अच्छे नल में पावो खा सिंग सिंग लेने ठमे में जी पा रहे शे ये नहीं रो अभी ये सन आ रहे हैं ना मिले साजन ने ငါလေးရလေးစားကောင်းလိုက်တာမမကျင်းကျင်းလေးနဲ့
ားကောင်းဆက်ဆုံးလိုက်အောင်မနော်။ Thank you bye.